Hello, hello, my love. Poor man, Changani, Juju, Bari. So, Asnega, Mani, Niaga, General, the lens, go, Chogubian, and Nine, Dwavido, Ladruni, Sintini, Agani, Birana, Sintet, Dwa, Ibobia. The Sintini, Madruga, now so poet in Chowmabano, Blue Yellow, Betwe, Jenna, Auga, Dinga, Blue Yellow, and Ben Nine, Drua, Sintinet, Dwavio. Diniama, Asne, Baga, Patama, Manning, Agu, Twingera. So, Dingago, Twin, and Yama, Asne, Nine, Drue, a town, Tinzon, Taisigu, General, Poetola, Draga. အာဒီဒါရဲ့လက်ထက်ကျွန်တော်ပထမဇုံပွဲလို့တော့ကျွန်တော်ပြောရမလားဒီအတောင်နင်းဆုံးလူစင်းတိုက်စစ်နေပေါ့နော်ကျွန်တော်ပွဲထုတ်လာတာဘာလို့လဲဆိုတော့တိုက်စစ်မှာလေဂါဘရီယယ်ဂျေဆုမာတင်နယ်လီဘူကာယိုဆာကာပေါ့နော်ဒီကစားမ၃ယောက်ပါလာတယ်သူတို့၃ယောက်ကိုအတူပွဲထုတ်သုံးတာကပထမဆုံးတော့မဟုတ်ဘူးဒါပေမဲ့လို့ကွင်းလေ၃ယောက်နဲ့တိုက်စစ်၃ယောက်ကိုကျွန်တော်ကြည့်တဲ့အခါမှာအူဒီကက်နော် ဟာဘက်စ်တို့အူဒီကက်တို့တခါတွေ့ကစားပြီမြဲတိုက်စစ်မှာဂျေဆုမပါတာမျိုးပေါ့နော်တန်ရပြဿနာကြောင့်သူကာလာရှိနားခဲ့ရတဲ့အခြေအနေရှိတယ်ဆိုတော့ဂျေဆုပါလာလို့ရှိရင်တောင်မှဟာဘက်စ်မပါဘဲနဲ့ကျွန်တော်တော့မန့်စ်ပါတီပါလာတာမျိုးပေါ့ဒါမျိုးတွေကျွန်တော်တွေ့ရတယ်ဗျာဆိုတော့အာဆင်နယ်ရဲ့ဒီအတောင်တင်းဆုံးတိုက်စစ်ကိုသူတို့ကဒီလန်စ်နဲ့ပွဲစဉ်မှာပွဲထုတ်လာတာသူတွင်းသွားတဲ
ြည်ငြိမ်တယ်ပေါ့နော်ဒါအေရှားထဲမှာကျွန်တော်ကန်သွားတဲ့အလုံးတွေဘာတွေကိုကျွန်တော်ကြည့်ကြည့်ဆိုတော့အာဆင်နယ်ကလက်ရှိချန်ပီယံစ်လိမှာလည်းကျွန်တော်နေတဲ့ဒါထိတ်ဆုံးကနေနောက်တစ်ဆင့်တက်သွားပြီပရီးမီးယားလိမှာလည်းသူတို့ကလက်ရှိလို့တဲ့အဆင့်တက်မှာရှိနေတာပေါ့ဆိုတော့ခါကျတော့တော်တော်ကိုအချိန်ကြီးကောင်းလာတယ်ပေါ့နော်ပြီးခဲ့တဲ့ရာသီကိုကျွန်တော်တို့ကြည့်ရင်ဟိုသွင်းကိုးတွေဘာတွေကိုကျွန်တော်ကြည့်မယ် attacking threat တွေကိုကြည့်မယ်ဆိုရင်တော့ပြီးခဲ့တဲ့ရာသီကတော့တိုက်စစ်ကကောင်းနေတာမျိုးတော့မဟုတ်ဘူးဒါပေမဲ့လို့ပေါ့နော်ပြီးခဲ့တဲ့ရာသီကစာကာတို့တအားကောင်းဒီထက်ပို့ပြီးတော့ကောင်းပြနေတာမာတီနယ်လီတို့ဒီထက်ပို့ပြီးတော့ကောင်းပြနေတာအူဒီကဲတို့ဒီထက်ပို့ပြီးတော့ကောင်းပြနေတာဒီလိုမျိုးတွေကနေလာတာဗျာဒါပေမဲ့လို့ဒီရာသီမှာမာတင်အူဒီကက်ကပြီးခဲ့တဲ့ရာသီကလို့ခြေသွမ်းမရှိသေးဘူးဂါဘရီယယ်မာတင်နယ်လီလည်းသူ့အနေနဲ့ပေါ့နော်ဒီအရန်ကောင်းတဲ့ခြေသွမ်းတွေပြနေတာမျိုးမဟုတ်သေးဘူးပြီးခဲ့တဲ့ရာသီရဲ့ခြေသွမ်းမမီသေးဘူးဗျာဒါပေမဲ့အတင်းရဲ့ performance ကကျွန်တော်တို့ဒီကစားမတွေပေါ်မှာမမီတီရလို့ဆိုပြီးတော့ကြာသွားတဲ့အနေအထားမျိုးမရှိဘူးပေါ့သူသဖြင့်ကျွန်တော်တို့အနေနဲ့ဒီ Champions League ကို Premier League ကိုပေါ့နော်ဒီသူတို့ပြိုင်ပွဲစုံသွားနေတဲ့အနေအထားမှာကစားမတွေရဲ့ကြံ့ခိုင်မှုတွေပဲဖြစ်ဖြစ်ကစားမရွေးချယ်တဲ့နေရာတွေမှာပဲဖြစ်ဖြစ်ဒါအဆင်ပြေလာတယ်ပေါ့အာဒီတာကလည်းပြီးခဲ့တဲ့ရာသီကအမှားကိုလက်ရှိတင်ယူနေတဲ့ပုံစံမျိုးပါပြီးခဲ့တဲ့ရာသီကတချို့ပွဲစဉ်တွေမှာမလိုအပ်တဲ့ပွဲစဉ်တွေမှာသူတို့အနေနဲ့ဒီကစားမကောင်းနေအကုန်ထုတ်တုံးတာမျိုးကစားသမားပုံသေးလူစင်းကြီးပဲပေါ့နော်တောက်လျှောက်ပွဲတိုင်းကျွန်တော်တို့တုံးနေတာမျိုးဒီသူရှောင်လာတာမျိုးဒီကျွန်တော်တို့ရှိတယ်ပေါ့နော် Harvest ကိုလည်းဒီလူပွဲမျိုးမှာကျွန်တော်တို့ဒီ Odigat တို့ Rice တို့နဲ့ပေါင်းတုံးပြီးတော့တိုက်စစ်မှာလည်းလုံးဝအတောင့်တင်းဆုံးလူစင်းနဲ့ဒီကြားထဲမှာသူပေါင်းပြီးတော့တုံးလာတာမျိုးဗျာဒါကြောင့်ပေါ့နော် Arsenal အနေနဲ့ဒီပွဲမှာဒီသူတို့ရဲ့အတောင့်တင်းဆုံးလူစင်းနဲ့ပွဲထွက်လာပြီးတော့တိုက်စစ်မှာတော်တော်ကြီးကောင်းတဲ့ performance ကိုထပ်ပြီးတော့ပြသွားတယ်ပေါ့ဒါတော့နောက်တန်းဒီပါရီမှာလည်းကျွန်တော်ကြည့်ကြည့်အရင်တုန်းကဆိုလို့ရှိရင်တော့လုံးဝပုံသေးလူစင်းမြေတုံးတာဗျာဒီရာဒီမှာဘန်ဝိုက်စ်ကိုကျွန်တော်လဲပြီးတော့ပေါ့နော်ဒီတိုမီယာစုကိုထည့်လာတာမျိုးဂူသမားနေရာမှာလည်းကျွန်တော်နေတဲ့ဒီကောင်ခြေသွမ်းမပြရင်နောက်ထပ်ကောင်တောက်မယ်နော်ဒေးဗစ်ရိုင်ယာကအမှားလို့ရင်ကျွန်တော်နေတဲ့ Ramsdale ကိုပြန်ထည့်မယ် Ramsdale ကအမှားလို့ရင်ကျွန်တော်ရိုင်ယာကိုပြန်ထည့်မယ်ဒါမျိုးပုံစံနဲ့ကျွန်တော်သွားနေတာဆိုပြောချင်တာကဒီပေါ့နော်သူတို့ရဲ့ခံစားချက်တွေ emotion တွေနောက်လိုက်တယ်ဘယ်သူကတော့ဘလို့မှုလို့ပွဲထုတ်ချင်ပါတယ်ဆိုတာမျိုးထက်ပုံမှန်ပွဲထွက်ခွင့်ညီပုံသေးမပြီးပဲနေဗျာတချို့ဒီပေါ်တော့ဒါဆန်တာဘက်နှစ်ယောက်ကလွဲလို့ရှိရင်ကျင်တဲ့နေရာအများစုမှာပုံမှန်ပွဲထွက်ခွင့်ညီကိုပုံသေးနေရာမပြီးပဲနေဒီ position တစ်ခုကိုနေရာရဖို့အတွက်တိုက်ပွဲဝင်ခိုင်းတယ်လို့မျိုးပေါ့နော်ကျွန်တော်ညာချမ်းမှာဆလိုချင်းလည်းပဲ Van Wise ကဒါဒဏ်ရာရနေတာမျိုးကျွန်တော်တို့မဟုတ်ဘူးဗျာအနေငယ် form ကျနေတဲ့ပုံစံမျိုးဒါပေမဲ့လို့ Tomiya ဆိုဝင်ကစားတဲ့အခါမှာစိတ်မပြည့်ရဘူး Martin Odegaard ရဲ့ goal ကိုဖန်တီးပေးသွားတာမျိုးလို့နော် Martinelli ရဲ့ goal ကိုသူရှင်းထုတ်လိုက်တာလို့ဘာလို့လို့နဲ့သူတောက်လျှောက်ဆိုသလိုဗျာမာတီနယ်လီစီရောက်သွားပြီးတော့တော်တော်ကောင်းတဲ့ဂိုးကိုမာတီနယ်လီရဲ့ဘက်ကသွင်းခဲ့တာဆိုတော့အဲ့လိုမျိုးပေါ့ဆိုတော့ညာချမ်းမှာလည်းသူ့အနေနဲ့သူ့ဘက်တော့ကျွန်တော်အဆင်ပြေနေတယ်လို့ဇင်ချန်ကိုကလည်းဇင်ချန်ကိုပြစ်နေတော့မယ်ဗျာ။ကွင်းထဲမှာဆိုလို့ချင်းလည်းကျွန်တော်တို့ဒါဒက်ကလန်ရိုက်စ်တို့ဘာတို့ကိုဒီနေ့ပွဲစဉ်မှာမိနစ်80ကျော်လောက်မှာအနားပေးပြီးတော့ဂျိုကြီးတို့ကိုထည့်လာတာမျိုးဒါတွေကကျွန်တော်တို့နေတာအာတီတာပြီးခဲ့တဲ့ယာတီကပေါ့နော်ကျွန်တော်တို့ဒီမစီမံနိုင်ခဲ့တဲ့အရာတွေပေါ့။အားကြောင့်လေဆိုတော့ပြီးခဲ့တဲ့ယာတီကတချို့မလိုအပ်တဲ့ကစားမတွေဆိုလို့ချင်းပွဲတိုင်းကြီးပါတုံးပြီးတော့ဒဏ်ရာတွေရတာတရားရတဲ့အခါကျတော့တကယ်အရေးကြီးတဲ့ပွဲစဉ်မျိုးတွေမှာမပါနိုင်တော့တဲ့အခါကျတော့အတင်း performance တွေကျွန်တော်တို့ကြာလာတာဒါမျိုးပေါ့ဆိုတော့နော်ဒီယာဒီမာကလေးကအာဒီဒါအနေနဲ့အကောင်းဆုံးသူစီမံနေတာကိုကျွန်တော်တို့တွေ့ရတယ်ဂူသမားနှစ်ယောက်နေရာမှာဆလို့ရှင်လည်းပဲပြဿနာကအကြီးကြီးပဲသိတယ်မလားနော်ဟို Ramsdale ရဲ့ parking ဖြစ်သူကကျွန်တော်ဒီဘာလဲ podcast တွေပေါ်ပြီးတက်ပြောပြီးတော့ဓာမှုတွေပြောလာတဲ့နေသားမျိုးတွေတိုင်မဲ့လို့ကျွန်တော်ပြောလို့ပဲမှားတဲ့ဂူသမားကိုခြံခဲ့တယ်အစဉ်ပြေတဲ့ဂူသမားကိုဆက်တုံးတယ်ဒီဂူသမားဆက်မှားရင်နောက်ဂူသမားထပ်တုံးတယ်ဒါမျိုးပေါ့နော်ဒီဘယ်လိုပြောလို့ဆိုတော့ကစားမားတွေရဲ့ဆုံးဖြတ်ချက်တွေပေါ်မှာ
เนี่ยๆตะตาเนี่ยตัวตัวนี่เนี่ยปုံสันอยู่ป่ะสรุปตะบอดจ้าตรงนั้นไอ้ตรุเยอะกองซုံးไตเซ็นเนี่ยปွဲထုတ်လာတဲ့နေရာမှာ ဒီနေရာသူတို့ရဲ့အကောင်းဆုံးတိုက်စစ်နဲ့ပွဲထုတ်လာတဲ့နေရာမှာပေါ်ဖော်မန့်စ်ကတော်တော်ကြီးကောင်းနေတယ်ပေါ့နော်ဒီ6ယောက်စလုံးကိုဒီဒီချိန်မဲ့ပွဲထုတ်တာဗျာဒါပထမဦးဆုံးချိန်မဲ့ထင်ပါတယ်ဆိုတော့တော်တော်လေးတဲ့သဘောကျတော့လက်ရှိဒီသူတို့ဒီပွဲမှာဆိုလို့ရှင်လည်းပဲဒီသူတို့အုပ်စုမှာ၅ပွဲကစားပြီးတဲ့ချိန်မှာတိုက်စစ်က15ခုဒီကျွန်တော်ရရတာဗျာနောက်တိုက်စစ်က15ခုဒ